ရန်ကုန်မြို့မှာတရားခဏ်ပြေး2000ရှိပြီး900ခန့်သာဖမ်းမိသေးတယ်လို့ရန်ကုန်တိုင်းရဲတပ်ဖွဲ့ကပြောပါတယ်။ဦးထွန်းနှွန်းသိန်းကပေးပို့ထားတာပါ။ရန်ကုန်တိုင်းဒေသကြီးမှာလူတန်းမှုတွေကျွန်းလွန်တာလူရတာနဲ့ခိုးမှုကျွန်းလွန်ခဲ့တဲ့လူတွေထဲကတရားခဏ်ပြေး2000ရှိနေတာပါ။အဲ့ဒီထဲက900ကျော်ကိုပဲဖမ်းမိသေးပြီးထွက်ပြေးလွတ်မြောက်နေတဲ့တရားခဏ်1000ကကျန်ရှိနေသေးတယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကစွန်လ20ရက်နေ့ရန်ကုန်မြို့မှာကျင်းပခဲ့တဲ့ DPP debate အစီအစဉ်မှာပြောကြားလိုက်တာပါ။အဓိကရန်ကုန်တိုင်းမှာခုနကဒီ debate ထဲမှာလာပါတယ်။တရားခဏ်ပြေး2000ရှိတယ်။ကျွန်တော်တရားခဏ်ပြေး2000နဲ့ပတ်သက်ပြီးကျွန်တော်တို့တိုင်းနဲ့ဒေသရဲတပ်ဝင်များကြားတဲ့ကျွန်တော်တို့အဖွဲ့တွေဖွဲ့ပြီးဒီတရားခဏ်ပြေးတွေတရားခဏ်ပြေးဆိုတာနောက်ထပ်ပြစ်မှုကျူးလွန်မှုသိပ်မခင်းတဲ့အဖွဲ့တွေဖြစ်ပါတယ်။ဒီတရားခဏ်ပြေးတွေကျွန်တော်ရရှိဖို့အတွက်အလားကျွန်တော်တို့နေ့စဉ်ကျွန်တော်ဆိုလို့ရှိရင်ဒီကျွန်တော်ဆယ်လေးမြို့နယ်မှာရှိတဲ့ဟိုဖန်စီအဖွဲ့တွေနေ့စဉ်ခေါ်တွေ့အခုချိန်မှာကျွန်တော်ဒီ2000နဲ့ပါ900လောက်ကျွန်တော်မိ1300လောက်ကျန်ပါသေးတယ်။ဒါလည်းဆက်လက်ပြီးဖန်စီပြေးမှုဆောင်တာဖြစ်ပါတယ်။ရန်ကုန်မြို့ကမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့အဓိကနေရာဖြစ်ပေမဲ့လည်းရဲတပ်ဖွဲ့အင်အားမလုံလောက်တဲ့အတွက်တရားဥပဒေစိုးမိုးဖို့ပြည်သူတွေပါဝင်ပူးပေါင်းဆောင်ရွက်ဖို့လိုတယ်လို့လည်းရဲတပ်ဖွဲ့ကဆိုပါတယ်။ရန်ကုန်မြို့ကမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ image လည်းဖြစ်ပါတယ်။ကျွန်တော်ရန်ကုန်အင်အားနေတဲ့ဖွဲ့စည်းပုံရ982ယောက်ရှိရတယ်။လက်ရှိကျွန်တော်တို့6000လောက်ပဲရှိတဲ့လူက percentage ကဒီ80လောက်ကျွန်တော်ရှိပါတယ်။ဒီတပ်ဖွဲ့ဝင်တွေဒီကျွန်တော်တို့ခုနပြောတဲ့ဒီတရားဥပဒေစိုးမိုးရေးအတွက်ဆောင်ရွက်တဲ့မှာရဲတပ်ဖွဲ့နဲ့တာဝန်ရှိတာမှန်လို့လေရဲတပ်ဖွဲ့လို့လည်းတရားဥပဒေစိုးမိုးပြည်သူတွေအားလုံးမှာလည်းတာဝန်ရှိပါတယ်ပြည်သူတွေပူးပေါင်းပါဝင်လာမှာလည်းဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်းမှာမြောက်ကလာစားတော့ဆိုင်တွေကလူတက်မှုတိုင်းတရားလက်ဖက်ဆိုင်လူတက်မှုစိမ့်တဲ့ကန်တာလမ်းက၅လုံးပြန်လူတက်မှုဗဗန္ဒမြို့နယ်ကတာဟီတာတို့ဥကိုကားနဲ့ဆွဲခေါ်တပ်ဖြတ်မှုအင်းစိန်မြို့နယ်အမှုဂျန်စီမှုတာကိတလူတက်မှုလမ်းမတော်နဲ့ပစောတော်မှာဓာပြတဲ့လူတက်မှုစတဲ့အုပ်စုဖွဲ့ရန်ကန်မှုတွေများစွာရှိနေပြီးတရားခဏ်တို့ထွက်ပြေးလွတ်မြောက်နေတာဖြစ်ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ